အလုံးမဲမင်္ဂလာပါရှင်အော်ပရာဒရမာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဖိုက်ကလေးနဲ့အပိတ်များဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးမှာမို့နားဆင်ပေးပါအောင်ရှင်ဖိုက်ကလေးကတမနဲ့အိယာထစကားဆန်းဆိုဒီမှာဆရာတော့ဟေးကျွန်တော်တကူလုံးဘာတွေပေါက်လာတယ်လဲဗျအဖုတွေဟေးပြဆမ်းမအောင်ကျွန်တော်လဲအိယာမထကဖိုက်ကလေးကိုကြည့်လိုက်တဲ့အခါဖိုက်ကလေးတကူလုံးကအဖုပိတ်များစွာထလျက်ပါလားဟေးထားကြည့်ပါအောင်ကွာဘိုက်ကလေးကိုမှဘာဖူတွေလဲဟုတ်ပါမိဖူတွေလည်းမဟုတ်မိကနူရတီမာတာပေါက်တာဘူရင်ကြီးဘာဖူတွေလဲဘိုက်ကလေးတိတ်မကုတ်နဲ့ကုတ်လေပွားလေဟဲ့ရှားလို့ပြဒုက္ခပဲဟဲ့ဒါဆိုစေးစရာကြီးဥဥရချမ်းစီကိုသွားကြမယ်ဟာကျမ်းမိုင်မူလေးကိုနေမျိုးစုမကောင်းလားဥတော်အရှိပြားမှာဖြစ်တာဆိုမြမစေးကပူဆွမ်းနေရှင်ဟာအင်္ဂလိပ်တွေရောအရှိပြားမှာအဖုပိတ်မထဘူးပဲနေပါမလားကွာသူမကမြမတိုင်းစိတ်တန်တယ်ကျွန်ုပ်ကမြမတိုင်းစေးကိုတော့အထင်ကြီးပါတယ်။ဦးအေယာချမ်းကိုတော့အထင်မကြီးဘူး။ဈေးဆရာကြီးဦးအေယာချမ်းကသူ့ဈေးတဖုံကိုဖော်ပြီးရော့တက်ခွက်စာအာမထိရှာမထိမျိုးချ။နောက်ဆုံးတော့မြင်မဲ့စကားအနိုင်ရကကျွန်ုပ်နဲ့ဘိုက်ကလေးမှာဈေးဆရာကြီးဦးအေယာချမ်းစီရောက်ခဲ့ရပါတယ်။ဦးအေယာချမ်းကယောဂလာပြရဲဆိုတဲ့အခါတမားကုံပြဟိတ်ဟန်ထုတ်လာကြည့်ပြီးဒါဟာအပူနာကွယ်အင်ပြင်းလို့ခေါ်ရဲကွယ်ဘိုက်ကလေးမင်းအပူစာတွေစားသလားအပူစားဆိုတာဘာလဲဆရာကြီး။ဩကွာ၊ဒူရင်တီတရက်တီးတွေပေါ့ကွာ။ဒူရင်တီးတော့တရက်လွန်စားမိပါရဲ့။မြိုင်းသားရောက်တော့အင်းရှင်ခွဲကြွေးတာငငက်နဲ့တရက်လွန်စားမိပါရဲ့။အဲ့ဒါပေါ့အစားမတော်တလို့ဆိုတာတရက်တီးတွေရောစားလား။တရက်တီးကတော့ရိုးမတော်တဲ့မှာပင်မဲ့တွေတဝင်းဝင်းတွေ့တိုင်းတက်ဆော့ဆော့နေကြဗျ။ဟင်ဆရာကြီးတွေးကြည့်ရင်ပြေးကြည့်ရတယ်မှန်နေကြ။ရော့စေးတဖုံဒါအညမနဲ့နှစ်ကြိမ်တော့ရှိကိုတနည်းသုံးလေးချိန်ချိုးအားရအောင်ချိုးတက်နိုင်ရေခဲရေစိန်ချိုးရေခဲတောင်စိန်ရအောင်မယ်တဲ့ဒီလိုနဲ့ဆရာကြီးဦးရချမ်းအမရှိသလိုဘိုက်ကလေးခမရမနဲ့လင်းနာနဲ့ရေချိုးချမ်းမှာပေါ့မြိုင်းသားကတကူးတကမှာယူထားတဲ့ရေခဲတုံးကြီးကိုအတောင့်လိုက်စိန်ထားတာ哦နေလေရေချိုးညနေရေချိုးအဖုပိတ်မပြောင်းပဲလူပဲပျောက်တော့မယ်ဒီလိုရေအေးနေနိုင်နဲ့ချိုးတော့လေအဖုပိတ်ကမပြောင်းပဲတိုးလို့သာဖုလာနေတယ်ဒီတကာကနှုတ်အနေသူကမသိမြင်လက်မှန်ချနေသူကဘိုက်ကလေးကဲဘိုက်ကလေးဆရာစီသွားရအောင်တော်တော်ပါပြီဗျာဥဥရချမ်းနမေကြတာနဲ့ချမ်းလွန်းလာပြီဗျာဟာမဟုတ်ဘူးကွာကျွန်တော်ပြောတာစေးမူလေးကိုနေမျိုးစီပါခြေလက်စေးမူလေးကိုနေမျိုးပင်စေးဘူးများကိုမှန်ပြူထဲမှာအစီအီးတင်ထားတယ်အရင်မှာကျမ်းမာရေးပညာပေးစေးကြောင်ညာများကတ်ထားတယ်ကင်ဘာဖြစ်တယ်လဲကိုဘိုက်ကလေးအင်းပြင်းလို့ပြောကြတာပဲမှန်ဟာဒါအင်းပြင်းမမဟုတ်တာပဲဗျအလက်ချိတ်လို့ခေါ်ရင်ဟင်အလက်ကောင်ကချိတ်ယူစော့လို့လားဟိုဘဲကအလက်ကောင်ကချိတ်ယူစော့ရမှာလဲကျုပ်ကလူပြိုကြီးစေးမှုလေးပါဗျအရေးတဲ့ကိုနေမျိုးကလူပြိုကြီးဖြစ်ကြအောင်ကြီးညာနေသေးတယ်အလက်ချိတ်အင်္ဂလိပ်လိုအလက်ချိတ်လို့ခေါ်တယ်ဟင်မြန်မာမှာပေါက်တာမြန်မာနာမည်မရှိဘူးလားအင်္ဂလိပ်လိုဂျော်နီမြန်မာလိုခွဲပူလေဟွန်ရှေပါအပူနာမှတ်ဘူးလားဆရာဒူရင်တီတည့်ရတီးတွေစားလို့မဟုတ်အဲ့ဒါမှုတမျိုးပြလေထဲမှာလွင့်နေတဲ့မှုမျိုးမှုစုဖမ်းမိချက်စားရအောင်ကျွန်တော်ကမှုစုတိတ်ကြိုက်တာဆရာလေးရဲ့အာဆက်တွက်ကလည်းပြဒီမှုကယောဂမှုပြမျက်စိနဲ့မမြင်ရအောင်အဲ့ဒီမှုဟာလေထဲမှာလွင့်ပါနေရင်အသားဖြူတဲ့လူဆိုရင်ကတ်လိုက်တာပဲမှုကလည်းအဖြူမဲတည်ရဲ့ဟာဒါဆိုတရုတ်တွေကဒီမှုအကက်ခံရပြီးအဖုထွက်ကလားတွေကြဒီမှုကရှောင်ပြီးအဖုမထွက်ပေါ့နော်ဒါဆိုကျွန်တော်ကဖြူလို့ပေါ့နော်ဟုတ်မယ်ဟုတ်မယ်စောတမကိုမှုမကပ်ဘူးမဲပြနေလို့သူများကိုကဲကဲဒီစေးတော့စေးထိုးပြီးရင်ရေတိပါရဲဗျာရေခဲရေနဲ့တနေ့3-4ချိန်ချိုးရမယ်မဟုတ်လားပြောရင်ချမ်းလာပြီဟာနုနုနုရေလုံးဝမချိုးရဘူးရေချိုးလေအဖုပိုးပွားလေဟင်သူကြတမျိုးဒီလိုနဲ့ဘိုက်ကလေးကရေမချိုးတော့ဘူးရေချိုးခိုင်းသူရေမချိုးခိုင်းသူဝီယောတီဆရာနှစ်ဦးရဲ့စေညွန်းဝဲဘိုက်ကလေးရဲ့အဖုအပိတ်များကပျောက်သွားတာကတော့အမှန်ပဲဖြစ်ပါတယ်ဦးအီယာချမ်းပြောတာကဒူရင်တီစားသဖြင့်အပူကံပြီးကိုရင်းမှထွက်လာတဲ့ယောဂကိုနေမျိုးပြောတာကလေထဲမှာလွင့်ပါနေပြီးအတားဖြူသူမြောက်တာပိုကတ်တက်တဲ့မှုတမျိုးယောဂယောဂများကစံပြလှပါပြီတုံးတက်သူများကလည်းကွဲပြားလှပါပြီပြီးရတဲ့ရဲများကတကူလုံးအပူအပိတ်ထားတဲ့ယောဂခန်းစားခဲ့ရတဲ့ဘိုက်ကလေးသူအမှတ်တရညံရစာတွတ်ပြီးကျုံနိုင်ရွာတနေ့မှာတော့ကျွန်တော်တွတ်ပြီးနဲ့တပည့်ကျော်ဘိုက်ကလေးတို့ကအေရှေကော့ပြည့်ဝဲထိုင်နေရင်အဘယ်ဝင်ကြားချက်တဲ့တစ်စင်ကြီးဟိုင်းစင်ဆွဲဆောင်စင်ကြီးတို့ကိုဘလို့နှိမ့်နှင်းလဲလို့စကားဆက်ပွဲပြင်နေခိုင်တော့ဥလိတော့ပြီဟ
嘿，不算没。好吧，不算没感谢我给你个上证明冷冷的帮忙。没能念到这么许多嘞，偏来到了比这么单纯拉娃嘞。不算没个个别位，真不乱谈呢。谁说你路都没跟那个拉爸妈，偏说这也比着拉爸你爸嘞？多多面个，但妈嘞，本来呢就大嘞，这妈嘞路来着，俺啥没见呢？刘表姐把个那个不算没个这边就追奶奶嘞，拉来的嘿。有妈说的 ,video 没得没撇比不是没敢拍个六十点了没听吗我来到没敢骂来了诶巴雷罗诶巴古拉雷宝呢诶他被呢被罗拉马勒阿库诶好宝你拉给没了你多少没呢我多少没有不是没啊是我来变不要吗诶你妈也看什么变哼不是没敢拍个六没敢睡个表演七少出大的拍个六个小妹上的真一开的阿罗刘表姐家都喊叔叔阿奥呢，现在都喊了三百马币。哎，咩？好吧，那对面阿伯姐阿奶要你来没得哦。这个面汤你今天接应，表姐嘛把嘻嘻撇撇，得意家你阿嘞。哎，吼吼吼，好吧，爸妈妈家，爸妈家嘛嘞，爸妈家嘛嘞。吼吼，都哎阿来靠哎好吧，都没个，给啥事咯？拉来把阿奥拉表啦，把给啥嘞？莫说阿把给啥嘛，没啥啥不么断呢？这个嘞。高妈个养了个个，就那个呢，给看你啦。就忙刘表姐摆个六家了，跑里的我被谁带路了没听么？就来么罗么来那家，但嘿嘿呢，我过顺路，表么表来吃么？好吧，这个这边，到哈里，没么巧了呢，对来人，那表姐奥他们谁骗你呀？对没？就那对没？那对面个阿的老钱人，钱啥问多嘞？摆个里个的嘿嘿，就那么大阿的老钱看你呀，老些有没嘞？对你干么高妈啦？我那天看到那一头皮干啥，我对面个，个头个人来拉啥皮，一片我脱掉嘞，就那头来个皮嘛，朋友当你嘞，看到那一块老家伙都冇变拉嘞，等你来冇，当你一家伙，就那新闻啥路秘密嘞，后面，你们那看到那老水皮我脱掉啦嘞，他只怕是因我对皮多几拉巴多，咦，对皮个我那天扒拉掉了嘞，哎，我那手里，第二日的钱你拉在这里，哦，一搞呢。这能来培养的养金牛养蛮对了的，是你带着玩大牙的，对么咱们这些嘛，这能来白个里有嘛多人嘛便宜，哎妈妈对面也养我们对呀哦，哎没本来哎别看嘛阿蛋能长的牙的，阿蛋手蛋偏偏长的牙，这能刚那般几多的，阿看你妈妈对面扒了的嘞，白个里个来呢，这见面变这长嘛长几的，哈，白个里面那个哈个你二辈，你那家变来了的。比如这亏是比不再被个一些有别的。这能来变成马场景啊也能表达的。马地面个应该的嘛空来来来空来挂来呢这屋里扫地也没啊沙地地高不嘛空刷空刷骗你吧的。嗨地面嘛就多不啦拍个里是要多比嘿拍个里面把片多来挂就多啦。啊这个来同位吧啊啦吼吼一路被个啥你啊呀一路被伊罗贝苏拉巴勒，啊，这都搞来同位吧？伊罗贝苏拉个，古看那秋沙江个啥的阿个啥宝贝，门那在地皮个乱呢呀，么记不住啦？咦，门那在地皮个乱呢？大家莫听啊，门那在巴西人皮皮，他好记啊哦。只能讲了，只能没嘛，门那看地皮个哪里，这亚多哪里也听你的哄。他这你甭管，都要把老婆伊罗贝个啥尼亚嘞？小家别多嘛，说了爱好吧。看那个秋沙浪宝贝，咦，看那个秋沙浪都要爬楼嘛嘞？有特别 video 没那么上嘛没啦？叔叔们阿姨表话声，这马路上都压钱了哇？真的和你个不算米，现在这个垃圾卡表了哦，妈妈们阿们拿路撇撇，现在这个谁没钱了？一路撇个啥了你妈撇？现在这个那没做梦了？哈，真的个谁没钱了呢？一路撇个啥了呢？爬山路嘞哈？不算没个古龙哪能好啦？妈妈面个不算没落古龙没撇来耶，是要找这家没毛了，谁没啥老宝贝？会吧？都古龙个哪落哪哪嘛毛铺，我哪嘛个罗阿蛮干？今朝都来没对面个爸妈表么那边，没对象上你来的？昨年个没对面个毛毛笨笨的，他们年干啥子呀？第二天俺不敢跟你啰嗦嘞。哎面，啥垃圾啦？边边爱好宝啥高了？没对面个，人里单一抽干的一路被个啥嘞？他们过来零阿不干，阿冒啥嘞？今朝都来没对象上你嘞？
နှစ်ပတ်ကြာတော့မသိမြင်ဝလာတယ်။ဟင်မမမင်းဝလာတယ်တော့ဟုတ်ပါကျွန်တော်မိမပိုဝလာပြီရောဝိတ်ကချမရတော့ပါဘူးရှင်လက်လွန်နေပြီမသိမြင်ကမချိသွားဖြစ်ပြောပါတယ်ရကုကသူမကအီရိုပင်မကစားတော့ဘူးကိုလုံးမလာလေနေပါစေတော့ရှင်ကျမတော့အစားမလျှော့နိုင်ဘူးရှင်အကစားလို့တော့ပင်မန်းပင်မန်းတော့ပိုစားဝင်ပိုအိတ်ပြောဒီနေ့ကမကောင်းပါလားတနေ့မှာတော့ကျွန်တော်တွေ့ပြီနဲ့တပည့်ကျော်ဘိုက်ကလေးတို့ဟာလေးစားသူဝထုံးစံတိုင်းအမေးပြင်းအတွက်ရိုးမတော်ကြီးတွင်ကိုဝင်ရောက်ကြရန်ရှိတော်လေမိုးကတဲကြီးမဲကြီးရွာနေလို့မိုးရေရေတဲ့အမင်းလိုက်ရန်အတွက်အလွန်တရာဝင်လေးလျက်ရှိကြပါတယ်စက်တော့ဒီနေ့တော့ချမ်းချမ်းအေးအေးနဲ့အိမ်မှာပဲနေရအောင်ဗျာဟုတ်ပါကျွန်တော်လည်းစိတ်မပါဘူးအမေအမေဒီတရက်တော့တော်ရင်တလိမ့်ဆန်တွေကိုအနားပေးလိုက်တော့မယ်မှတ်ပေးတယ်ဟွန်းအပြောကတော့ချောတော့ကတော့ပြီရှင်ပြောကြားယုံနေအကြောင်းမသိတဲ့လူတွေကတော့ကတုပိနေစဉ်အမဲကြီးငယ်ရမယ်ထင်နေမှာပဲကျုပ်ကတော့နှောကျင်နေပြီရှင်သိလားအတံမှာမသိမြင်ရဲ့ရင်ကောင်းတန်ဖြစ်ပြီးခွန်းကနေအတံမှာလည်းလက်ထဲကင်ထားတဲ့ပစ္စည်းကိုကြုံရပစ်ချလိုက်ခြင်းမှထွက်ပေါ်လာတော့အတံမေတော်သူများကကြမ်းတမ်းနွမ်းလာပါလားတော့ကတုပိနာနာကတ်ကအွန်လိုင်းတန်ကြောင့်ကျွန်တော်ရဲ့ရင်းနှွေးခွက်လည်းပြုတ်ကျပြီးဖိတ်စင်ကုန်ကြီးရာရင်းနှွေးကြရာအသားတရှောက်ပူလောင်ရပါပြီဘယ်မလဲဒီနေ့ဟင်းစာဈေးသွားတယ်လေဈေးသွားဝယ်အောင်ဘယ်မလဲရှင်ပစံဘယ်နဲ့ကျွန်တော်ပါလာရပါလိမ့်ရှင်ကိုရှင်မီလီယံနာဘီလီယံနာထင်နေရလားတော်ရှာတဲ့ပစံတပည့်6ပြားနဲ့ကျုပ်ကတလကိုတဲ့ဘလို့ချက်ရမှာရောတော်ရှာတဲ့ပစံတပည့်6ပြားကိုလေတလလောက်ငါအောင်လှင့်မိအောင်တွက်ရချက်ရတာနဲ့ကျုံမလဲကြရင်တင်ချာပါရကူဖြစ်တော်မယ်ရှင်သူကြတင်ချာပါရကူတဲ့ဟွန်းပါရကူတော့မဖြစ်ဘူးပါရကူစည်းကန်းကအမိုက်သိမ့်နဲ့မိမပဲဖြစ်မယ်ဟာမင်းအဲ့တလူငွေသုံးချင်စကြတဲ့ကမီလီယံနာတို့ဘီလီယံနာတို့ရှာယူပါလားဘာဖြစ်လို့ကျွန်တော်လိုမုတ်ဆိုးယူရတာလဲအမဲမဲတော်ပဲအဲ့တော့ငါမြင့်ကိုမှမရရင်နှလုံးပြုတ်နဲ့ကုတ်ကုတ်ကိုပြတ်တက်မယ်ဆိုစိုးကတွပ်ပြီးခြေစံမရှိတဲ့ချင်းဖြစ်ပါလိမ့်မယ်ကွာဒီကလေးတော့ယူမယ်စားခွေးကိုကရုံတုံအဲ့ဟုတ်ပေါ့အမီးဖြတ်ပြီးယူပြစ်မယ်တဲဒီမိမရတဲ့ပတ်စံတွေကြာအထယ်တွေဝဲဝစ်ပြီးစားစရာမရှိရင်ယောက်ျားတနာကိုပြစ်ရှာဆရာတွက်ကွာမင်းဟာလေမန်လေးဆရာတော်ဖျားကြီးရေးခဲ့တဲ့လင်္ကာလိုဖြစ်နေပြီ။ဘာတဲ့တော့။မိမဟူပြီးထိုအိတ်ထိကမရှိမကောင်းရှိမကောင်းတဲ့မပေါင်းလက်ခတ်ပေါင်းလက်ခတ်ဤဆိုတာမင်းလိုမိမမျိုးပဲ။ကဲဟဲ့မပေါင်းလက်ခတ်ပေါင်းလက်ခတ်အောင်ဟဲ့။ဟာတပည့်ကြီးထိပဟ။ဂျာကငထွားခါနာပါပေါ့လား။မိုးကလည်းတဲကြီးမဲကြီးရွာနေလို့ကျွန်တို့တို့တော်ရဲကိုမဝင်ကြဘူး။ချောင်းလက်တက်မှာငားများနေတဲ့ကလေးတူကိုတွေ့ရတယ်။အမဲတာကိငားဘလောက်ရပြီလဲ။မရသေးဘူးဗျ။တာကိဘေးမှာငမားတဲ့သုံးလေးချောင်းကိုင်းထောင်ထားတာကိုတွေ့ရတယ်။ဟဲ့ကောင်ငါတို့ဝိုင်းများပြိမယ်လေ။လုံးမနေနဲ့များချင်းကို့ငမားတဲ့ကိုယူခဲ့အမေလက်တောင်းလောင်လေးကပဲကျွန်ုပ်ကိုပမာမခန့်မထိလေးစားပြောနေပါပြီရော။အော်လူလူကျွန်ုပ်ဘဝအိမ်ကမိမကလည်းမလေးစား။အခုလဲမုံဆိုးမို့ဒင်းလိုကလေးကတော့မလေးစားဘူး။ဒီနေရာမှာတတနနတတိကြီးတဦးသာဖြစ်ပါကဒင်းလေးအရှင်ဝါကြောက်တာနဲ့တေးလောက်ပြီ။ဟာတွတ်ပြီ။ဟေးကျွန်ုပ်ကိုခေါ်လာလား။အေးအေးကျေးဇူးပဲကွယ်ကျွန်တော်ကငမားတံကိုပြေးကင်တယ်ဘာလို့ငမားတံတွေကင်ရထားတော့ဗျအမေသူငယ်လေးကရိုင်းပြလာကြလားမေမေစောစောကကျွန်တော်နာမည်ခေါ်လိုက်တယ်လေအမဦးလေးကိုခေါ်ပြီးဘာလို့ရမှာလဲကျုံငမားချိန်မှာငားလာတွတ်နေလို့တွတ်ပြီးလို့အော်ရဗျအေးသိပါဦးကွာကျွန်တော်လည်းလူကြီးရှက်တော့ရီးဆိုတယ်လို့တဟဲရီပြီးငမားတံလေးအသာပြန်ချပြီးထားရတယ်စိတ်ထဲကတော့ဒင်းလေးကိုအမောင်းကျိတ်ပြချင်တယ်လို့မသေးမြုံလည်းဖနှောင်းနေတာနှိပ်ပေါက်ပြချင်နေတယ်မိဘပေးတဲ့နာမည်ကိုပဲအပြစ်တင်ရမှာလားသူငယ်ကငပြေမတကောင်မိတယ်သူငပြေမကိုပါဇက်မှာကြိုက်ပြီးငမားချိတ်ကိုတပိုင်းဖြတ်ထားတဲ့တီကောင်တက်နေတယ်ဟာဆက်တော့ဟိုကောင်တာကိဘာဖြစ်နေရလဲတာကိကရှမ်ပွတ်ထဲကိုပြက်လဲကြကလူးလိမ့်နေတယ်ဟေးတာကိကဒါဘာဖြစ်နေရလဲတာကိကမျက်လုံးပြူးကြီးနဲ့ကြည့်ပြီးလူးလိမ့်နေတယ်လက်နှစ်ချောင်းဘက်ကလည်းလေချောင်းဖိထားတယ်တာကိဘာဖြစ်တာလဲဝယ်ယူပြန်တာလားတာကိရဲ့ပါဇက်တွင်သွေးတွေစီကြနေရဲ့တီကောင်ဆော့ဆော့ကငားကြိုက်ထားတွေ့ရတယ်ဟုတ်တယ်ငါလေချောင်းနဲ့ဝင်သွားတာဖြစ်မယ်။ဒါဆိုစိတ်ရုံကိုအမြန်ပို့မှဟင်။ဘိုက်ကလေးလဲတာကီကိုထမ်းပြီးရွာကိုတုတ်တုတ်သွားတယ်။ကျွန်တော်လဲကြပြကြရလိုက်တယ်။အတီးနဲ့တွေ့ရ။ဟေးဒီတာကီပါဇက်တဲ့ငပြေမဝင်သွားလို့အဲ့ဒါမြိုင်းသားစိတ်ရုံပို့ရအောင်မင်းထော်လာကြီးနဲ့ပို့ကွာ။မကြမီထော်လာကြီးတစင်းကမြိုင်းသားအပြင်းနှင်ခဲ့တယ်။တာကီမေမက်ပူစုကမျက်ရည်ဆက်လက်ခြေမကိုင်းမိလက်မကိုင်းမိတာကီကဘိုက်ကလေးရင်ခွင်ထဲမှာပြော့ခွေနေပြီးအသားရောင်ပြနှံ့လာတယ်။အဆုပ်တွင်းလေးမဝင်နိုင်တော့လို့သွေးလက်ပတ်မှုတုတ်ဆိုင်ကလေမွန်ချင်းပဲအတိကထောလာကြီးကိုအပြင်းမောင်းနေတယ်ကျွန်ုပ်လည်းမြိုင်သာစိတ်ယုံကိုရောက်ရင်စိတ်ဆောနေမိတယ်စားမဲ့ပစ္စည်းမဟုတ်တာတွေကိုပါဇက်နဲ့မကိုက်တတ်ပါဘူးတချို့ကလက်မအားရင်ပါဇက်နဲ့ကိုက်ထားတတ်တယ်
อุบามาตั้งแค่นั้นแค่เพียงลู่ต้องกริยาและเนื้อมิวส์ฉันคุรังกับพี่มหาตาคิดตัวในกายทายามาลู่ลงไปรอดด้วยแม่เนี่ยลู่ไปเห็นคงดูลายยาตาคิดขมยาแต่ชูหลังจางไปปีเต็มไม่ในยันสายใต้เปลวเนียบีฉันเอาเนี่ยไปกลิ่นออกมาเลยแต่มีเล่ไหมแต่ลู่เปลวเส้นเนื้อยันใส่ลูกชาสับเพียงยันตาสียังกบีล้วนตัวยาวเนียบารอดีที่นี่ก็มาเข้ามาละที่นี่มารอฉันนอนตัวปีอา ไอ้เชี่ยก็เปลี่ยนมาทันบีเอพันยี่ใจนี่ค่ะยังตาสีมาสีเวียนอะไรมาตีมีงูตัวใหญ่ตัวมาเช่นเอาเนี่ยมาดูลิมอสามยามยาพิลาวาเร่เฮ้ยเนี่ยไปเวลาเราส่งลูกต่อทำไมไม่ตะคุรอไว้เกเรเช่กาแฟพอได้พอเช่เฮ้ยเช่นเอากูละเขาบาลีไม่อาจีจีเอเดเช่เอเดไลน์จะมาเรามาเอพันยี่ใจนี่ยาระเอกังสังกังไลน์ได้พอกาแฟเนี่ยจะจ้าโน้มมองผู้บ่าวเวลาเกเรเช่ อ๋อนารูปผมยาเวลาตลาดลุไปคลีเลยจะเอาไปมางูตัวเวนไทยเนี่ยโทรใจมาส่งแขงกูรอจ้าลาเจวีมามามีส่งจ้าลาวีเฮ้สีตอนนี้ลุอพยานนิมิบีรอส่งมาเชียดเดียวเกี่ยสามเชียวทีนี้รออุ้งเส้นกูกาแฟพิอกระไรไหมอุ้งเส้นพยาขนาดเล็กสามเอามาเต็มยังกามีบัวจามากาแฟพิอนี่เลยมามามีฉันนารูปผมมาพิอนี่เนาะไปคลีกันแน่นเอาเด้ไปคลีเนาะจะมาพิอสีตอนยาระพัฒนากูมอลุ สีตัวไอ้ตัวเอกลีทำไมอุตส่าห์ทำให้ไม่กู้บุฉันเอาเลยอุ้งเส้นเสียกาแฟสกัดพิวอะไรแต่กาจีอเมจะจองไหมล่ะเจ้ามาพยาดาไปเล่าแต่เจ้าอีกเว้ยแต่ดูเลยจีล่ะอุ้งเส้นเสียกาแฟเลยต้องสั่งมาเฮ้ยทุกทุกเจ้าที่นี่กาแฟแก่หรือเปล่าเจ้ามาพยาเอ็งอมยูกาเอเดรีลายชินุยจันจีเวเอแค่นี้ละอากูรอกาแฟเนี่ยเอแค่บุยังตาสีกาที่นี่เวกาแฟยัดใจยังนุ่มโมเย่เวลาแค่นั้น ก้าวหนึ่งเว้ยแต่การตัวปีกาไหนเงี้ยจะสุรอยู่ยากันหลายเอเดรีกาปอลาบาบีอุบเซงก็กาแฟพงบีเลยเฮ้แต่การตัวแต่เลสันนี่แต่กูอัลลูคันคันเฮ้อุบเซงก็สกามมาสานายสาวกาแฟกูกูต้องนิยามากาแฟกูกูงงที่ไรเจ้เฮ้ทาริกาบาริเลยเฮ้บาริเลยไปยังกาแฟกูเอาเทกาอันเดทไทยนี่ละบาริเลยนู้สิมาเปียโนดะจะนอนเล่กาแฟกูกูชูจีเลยฮอบะกาแฟกูจะวันละกันนู้สิเลย เอ็มยี่ที่มานู้สิเรียนหมดละพี่บอกเช่นเอ๋เขาบอกนู้สิเนี่ยพี่ทารำเขาโน้มมาบูเนี่ยพี่รักเช่นโน้มมาเลยพี่ยาบาร์เลยกูแม่พี่สามเอาไม่โน้มมาบูมาเต็มยังก็ตัวอยู่เลยฮอร์รี่มาพี่แกโอ้ฮะท่าท่ากาแฟพี่เลยโน้มมาบูมาไม่เข้าตาเอ๋พี่ยาพี่ยาท่ากับพี่เลยท่ากาโน้สุขลิริวจุ่ยเลยฮาร่าสามเอาเหรอสามเอาเช่ปวดท้องที่บุรี โน้มมาบูมาลูเวลาละสาริกาเลยไหนเงี้ยจ้าลูจีสุรอแกจ้าสมัตตาไปแกจ้ามาสมัตตีเนี่ยตียังไม่จ้าตีใจอย่างให้มาสั่งยาบูอุบเซงก็จ้าตาเจ็บีฉันเอาตัวมาไปสั่งห้องตาไปเคลียร์รถทหารที่นี่ก็มาเก่ามาละที่นี่มารอฉันเอาตัวไปจะไปจ่อไปเคลียร์มาตีเมียนูฮะฉันก็มีอยู่เพียงกูพยายามพูดยาวเคจ้าพยามารีหอเสียตัวบาลานละละสายมือเส้นพงมือเส้นยาสายมือเส้นพงมือเส้นส่วนเองฮอริกามาตีเมียนเลย ช่วยกันพยายามพูดยาเร่เอ็มแม่แม่ปีจะเจ็บพูดยาบาดเจ็บปูซาเน่ฉันเอาเลยเอาลูกเด็กเพื่อเขวี้อาเจียนไล่ปูยาอะไรอย่างเอาลูกเด็กกับเพื่อมาทาเลยลูกเสียมามาเสียตาโรยดีมาเสียตัวตัวมาเต็มยืนอยู่ยาวนี่เลยฉันเอาตัวเลยเอาลูกเดียกับพวกกูอยู่ในลาสามเพียสุภาพีมาเช่นนี้จ้าเลยมาเต็มยังกาตัวเด็กเอาพาเจียวขันยาลาเร่เอ็กแคนเจียเจียจ้วยปลุนียาชามาเลยมาเต็มเพียนี่เลยสุภาพีมากับมาทายาเสียแต่ยืนอยู่ยาวเปล่านี่เลย สบายกับมหัศจรรย์ยาวและเล็กทันเนียแต่ก็ผ่านในมาสบายจำเป็นมาโก้โซเข็นทารุชีวิตเฉยมันนี่เย่บาบูช่างที่ยังนับเพียงนี้เลยจีโร่ตามยาวลงสว่างเก็บปลาลายอุปิตะขันกาเจมิกาและเสือไทยสิเลยเสือไทยมาบีสุภาพบุกูไปกลิ่นไทยฉันดูดูนี่ยากุและเสือไทยชาใครในใครมาดีมีงาจำเป็นบ่ป้องมองในไทยเนี่ยฮ่ามามามีมั่วด่าสุภาพบุกมาไทยมาดีมีงาเลทูกามาจำเป็นบ่มากองก็กว่าทากา สุภาพบุรุษมาเยี่ยดเยี่ยทันชาชาวารีตัวไม่อาจจะบอกกันสุภาพบุรุษอายุสูงสุดอีเวนต์ตัวเลยเอ๊ะมามีนูลารีฮะอันเกิดจุดอันนี้มีนูบาลาโอ้อุบายคลีเลปารีอุปิตะกายมีตาสุกาเชี่ยมสวากาเบจันโอโดมีตาสุเนเชนิจวงเวนปิตาที่ลุงเนี่ยจันโอโดมีตาสุกอาการจะแคมปีเลยอาการงาก็เต็มมือยาส่งเลนซ์ฉันนั่งนอนไม่เชียวขณะลงลาบาลาไก่ป้ามาอามนานเนี่ยเจ้ากูเองรู้ตัวบ่ท่า อุปิตะกังกาตะกาไปเขเรที่ลุงเนี่ยจันโอโดเลยกระเดงโง่อุต้องเดินชาเร
kadang bawa daya mah, mai lupa kue. Jangan lepas kelia, pukul dah senlone, sebab muiya cewe, karena kau mianku nemu ye, senyi nija parori. Madi mika amia mato senlone kelau, tu ye takau pasiu punya, awak sam mianku sungai bi, biroji leu teni parori. Akan ngah esai ni de, sah nyalu akan malah. Tapi way mah jangan tu mah hingkau mana ye dah, upi takai no seni mana ga. เห็นยังก็วันเทปียะจะน่าจะประกันเจ้ามาอภิไปกันเลยก็จงโตชาเลยประกันอภิลงนี่เลยเชื่อกูไม่ยากอะไม่ยากเลยจ้ากูสโลนเนี่ยส่วนว่าอภิสาบิโตอชูเจียดีเลยเดี๋ยวเนี่ยยังอยากเจ้าก็เสียจะจุยพยายามตัวอย่างเปลี่ยวอุปสรรคเลยจ้าเกมี่จะน่าจะบอกอุปสรรคทุกปีเผาไม่ได้มีงาปีรู้เจ้ามาอุปสรรคยังก็ช่วยอยู่เลยอาป้าอีหลังตาเช่เฮ้ป้าหนุ่ยกังกังปูหลังเนี่ยดีแค่ไหนมา สองอย่างที่ลูกพี่นี่เลยฉันเอาตัวอุ้งซ่าเลี้ยจ่าเลยอุ้งซ่าเลยก็เลยอีสันนี่วะเลยอาแข้งก็ลงที่อาอีลาเลยเอาไว้เทียมยามีอีสันนี่วะเลยถ้าจะเห็นอาแข้งเป็นมีนธรรมะเอาไว้ตัวอย่างจะลองอีนี่ยืนลูกตาสูสูกว่ายามีสิ่งเราเข้าป่าเช่ใจเย็นเสียใจทารังงานหรือลูกพี่ก็หน่อไหมฮะปีโรจีเรามาอีหลงนี่ลูกทำไมเสียใจกันยังจ้าเนี่ยไหมเอ้ยเอ้ยเข้าป่าอีเรียบอยู่อยู่ยังก็เปลี่ยนมาเป็นลาบบุบ ไอ้เนี่ยมาอีอย่างพันเซนทารุชาเลยปะฉันเอาตัวต้องอย่างตาแม่เป็นกองกองมาจีเอาไอ้เดี๋ยวมาแต่ตาลูแต่ตาเนี้ยอาแข็งเปลี่ยงอันเลนสโลปีทว่าเขยเลยฮะเสียจุดจุดลาบอยู่อันเซนแต่ไม่ตัวใจยาใหญ่ให้ปลุกพี่ดาวอุปิตาแข็งก้าฉันเอาปะคงอุกัยไล่มาโชคดีแล้วกูเปลี่ยงยงไล่เดไปมาฉันเอาตัวเดินเดาจีเลยฉันเอาตัวก้าอินเดรีเป็นมาสาวนายบุฉันเอาหลอดดูเรื่องจะเสร็จตรงนี้บ้างเลยมีเรื่องจะได้ใช่หนี้เลยนักแข่งหนีปีนี้
တို့တောင်းရောက်တာဝင်ရိုးစောမှပြန်လာတဲ့လူများပမာခြံကကိုက်တုံနေကြကြရာဟင်စစ်တို့အိဆက်နေကြပါလားဘာများမှားရွေးနေပြီလဲမသိဥပိတက်ခိုင်လည်းအလွန်တရာအံ့ဩစွာဖြင့်ကျွန်ုပ်နဲ့ဘိုက်ကလေးအင်ဂျင်များကိုင်းကြည့်ရာဟာအီလန်ကြီးလားအဝတ်တွေကိုဘယ်မှာထားလို့လဲဘီရိုတဲကလေဟင်ဘီရိုဘယ်ဘီရိုလဲဥတ်တပေးခမရတော်ခံမှာဘီရိုမရှိပါဘူးရှိပါတယ်တော့ဒါဓာပြက်ပြပါမမမြင်မသိမြင်ကဥဆောင်ပြီးတော့အခန်းထဲဝင်သွားတယ်ကျွန်တို့အားလုံးလည်းသူမနောက်မှာတတိတတန်းဘယ်မှာလဲဘီရိုဒီမှာလေဒါဘီရိုမဟုတ်လို့ပါလဲကျုပ်ကတော်သူဆိုပေမဲ့ဒါလောက်တော့မအားသေးပါဘူးဗျာဟင်ဓာတဲ့ဝတ်တွေထည့်ထားတယ်ဟုတ်ပါဥပိတက်ခိုင်ကလွန်စွာမှအံ့အားတင်သွားပြီးဘီရိုကိုဆွဲဖွင့်လိုက်ပါတယ်အထဲမှာတော့ကျွန်တော်တို့ရဲ့ဝတ်ဆောင်များကအစီရေခောက်လျက်သာတည်လိုက်ပါတော့မမမြင်ရဲ့ဒါဘီရိုမဟုတ်ဘူးမမမြင်တို့ရေအေးသားဖို့ထည့်ထားတဲ့ရေခဲတက်တာဟင်ရေခဲတက်တာဒါကြောင့်မို့ဖွင့်လိုက်တာအီလာကြီးလာမှတ်နေတာပလင်းတွေတော့တွေ့တာဥပိတက်ခိုင်တို့ကဘီရိုထဲမှာရှိပလင်းတွေဘာကြောင့်ထည့်ပါလဲလို့တော့စဉ်းစားမိတာဥပိတက်ကိုင်တို့ဇနီးမောင်နှံကကျွန်ုပ်တို့ကိုအားနာမနေနိုင်တော့ဘူးခွတ်ထိုးခွက်လန်ရှိမောကြတယ်ကျွန်ုပ်တို့ကလူကြီးရှက်တော်ရီးဆိုတဲ့စကားပေါ်တိုင်းအလိုက်တဲ့ရီးနေကစိတ်ထဲမှာမသိမြင်ကိုသာတုံးလာကြည့်ရဲ့လို့မကြည်မနှက်ဖြစ်နေမိတယ်ဒါပေမဲ့ဒင်းပြစ်တော့မဟုတ်ပါဘူးဒင်းကရေကက်တဲ့တာကိုဘယ်လာသိမှာတော့ကျွန်ုပ်လည်းသူနီး၎င်းပဲဘိမသာလိမသာပဲဒီနေ့ကံမကောင်းပါလားမချက်ထိုညကဝတ်စားလဲစရာမရှိတော့လို့ရွှေတကုံဖျားမဖူးရတော့ပဲမနှက်ခင်းမှသွားဖူးခဲ့ရပါကြောင်းတစိမ့်လေးတော့လွန်မိထင်ပါတယ်မသိမြင်ပေါ့လင်းယောက်ျားရှာဖွေပေးသည်မငွေကြီးစကိုလင်းဖို့မရဖို့ကြံမိသားစုရဲ့ဖို့လို့မှမျက်မျက်တတာမတုံလင်းယောက်ျားနဲ့မောင်းလို့သူကတော့ရူးမတော်ထဲမှာကြားကိုရင်ဆိုင်စိန်ကိုကျင်ကိုင်းချိုးပြရမလားကြောက်ပါပြီအကိုပါရဲ့လင်းကိုရှင်ပြိုင်အသက်ဆွန်ဆန်ပြားအမေးလိုက်ရတယ်ယောက်ျားအသက်ဖက်နဲ့ထုတ်ထားခြင်းဒင်းကအင်းတကာလှဲ့အတင်းပြောတယ်ရွာနောက်ပိုင်းကလုံးတင်ပါလေ။ဟိုမျိုးကလာတဲ့ပဲလင်းမွေမမောင်စားနဲ့ဘာလို့လို့ဆိုတော့ဗီဒီယိုညစဉ်ကြည့်တယ်။ဟဲ။ဝေလူကျော်ကချောလိုက်တာ။အင်းကကတုံးနေတော့တခြားစီပဲ။ဘဝတက်တက်သာလှုပ်ကြွေးမဲ့ယောက်ျားကောင်းတယောက်ခေါင်းခေါင်းရွေးယူပြီးတက်တက်လုံးဒူးနံကနေလေသလားမြင်။လင်းတကောင်လုံးအတုံးချနေပေါ်ရှင်။ရှာပွေရသည်မြအစားကြတော့ချိုးချန်နေ။ငပိရေကအသားတက်ရတယ်ရှင်။ငပိရေရက်တွေ85ရက်ရှိနေပြီ။ချွေတာစုဆောင်တထေးလောင်းနဲ့ကတ်တပ်ပြီ။ချွေတာနိုင်မှာတန်ငါကြမှာပေါ့ရှင်ရှင်ပါတိဒီနေ့တော့ပဲပြုတ်နေပဲစအောင်ပဲပြုတ်ရက်လေ58ရက်ရှိပြီအဝတ်စားကြကြည့်ပါအောင်ဒီပုံကိုကြည့်အဝေးကမြင်နိုင်တယ်အဝေးကပဲလူမမနိုင်ဆိုသလိုကျွန်တော်နဲ့ဘိုက်ကလေးတို့ကိုစီရင်ပေးထားပုံကိုကြည့်ကျွန်တော်ကအိမ်အောင်ကြစားကလေးကပဲလက်စကားစွတ်ကြဲပဲဝတ်ရတယ်ပစိုးကြတော့လေကောင်းကြိုက်
Karang jai taro apao bie, luma mien nao bo. Dawe jay ma kamya, chui da yi bo. Daka ka jano dro tamen zan pwen bu zin ga, jano ba de inji bali ka basuri tele ne, go yang go wa tau ba ke bu ra go, bian lan mi ba di re. Sabi nya ka zi ji lo daka nya ngā zi pite, karong me tong kain tara ta chi. Sabi n ba lo yam le shen, lu rong di ya di ra we, sabi le jay bian lai bo to, la, jau jay bi me. A gong jya da taong tu le pie katong ne, chanong ni yare. Da ka le dien sa ne. Sabi ne so yin chanong ubati yo ka, dwi lo lo wi lu jo lo lo ni ta lin lo lo, lo lo ji we ti cha tu re go ma shi wo. Paikli ta ro le ji ba me sui. Sa dwi bu gare ka, paikli yo dwi nga, la maong piyo engin se pa so gwa tong chi pa la ta pe mo la. A wu sa ma shi lo ji za ma shi ra. Sabi ne ta ro le bo tai cha kai, si lu bu re ma shi wo. Ong si su ra ba le piya. Pena webi me lu piyo ni ra ka ro, kapa u asa ka be, piya le me temari. Pena, pa sa le maong liye, mamma miya yang o jang ma, pena sa yo ma toa webi me no. Siya ka niwi, chino ne paikali cha chui ta khaim bi, ma di me, di nga yo, chui ta su zang ye la, ji bao me si. Athe te tomo se nga tu pao te. Shwa miya go athe miya la bi piya mamma la yang tu, a chui ya in se na weba re shi. Shone shone, nyan ya za to bi, Yama bida la pepe doan cho cha tu yasa niwe. Shoo shoo. Yang ta si ma le ma cha kana ta wede. Dinge te te ta re ma. Pa te wansa miya te le si re. Ma te miya ga uwe sa ma tu me. Pinya ta me ma miya ha uwe sa go. Tan shen ta ya puta ati ka ta ta bi me. Ma te miya no lo. Pinya me ma miya cha ro. Uwe sa go ala pa pa. Saang pi uwe sen ta cha ba re. Tu ma ka shwa alu ta miya si wo su taong ta de. Alu ta si ma. Tuma wayu su zang taare uwe saare go towe ka shu to yami mo ba la. Tuma ka uwe sa uwe bi bia ziya lu mishi ro. Chano duho ta pa na ma se se zi re. Toka dobi, di si ni yo la la shen, la ba re niye. Chano ka bi bi ra we dbo pia la ba re ji pio re. Aman ka si o uwe pa bong zan, bie ma bra ta shi ma le. Chano ka ta we tuma ka te le. Ji ma kao ne song dwe bi. Da chi ro chano ka di ma ka nai no u. Chano du ro uwe sa chu siang khaen ga, tu ma dra uwe ji, ta ta uwe ni lo, say du bi ro pa gwe ga, chano ten lo pio pia lai de. Pio bi ye chen ma sa bi tu ma ga uwe sa uwe bi rai, chano shi ye ga, la ta la lu ma mi ta to. Tu ma ba ta chano sa, ko long po man ta cha uwe ga song pia bi, a lu pwe u toa ro re, tu ma chano go say na toa che bi, chano le ete lo pio lai bi ro, ta na ka rung ne a pia khaen ya ga, tong li ye lao, ta men ku ma chui de tan ka chen o khaen ya re. Chano bio lai ta ka upa ma yu yu li pite. To upa ma yu yu li ka amanda yao go sa piu ro. Alu tawo ma ti me te le wun ni re. Wun lai ma chai lai. Cho lai ne. A te bong ji ka tuma na pi ma hi ta ni bi. Chano ka ro tong zan taing. So jie le za ka pasu ka rao chai bong zan ne. Alu lai yan sang ni ya ba re. Chano ma ro le zia pe zia ma shi. Tuma ka ro te ta na long tong long te ma. A te re go mui na wusen ma re. Tuma se taing cha wusen bi. Chano shi ma shakha mi re. Chano ka tu ma ya ma me. Kukoto, la la yin. Chano le say pao pao ne. Mi nga aku lo, we sa thara le. Leka pa bhe da zai miu wa na ha. Shin kukoto, leka pa bhe da zai miu ho la. San la ji, wo ha ra ne. Mi naam le wao, shen mao. Mi nga sa chao ne tami aite ne mi re. Den za ra mi ye, tu miyao. Le ye ka ku, miin ji zan. Pa bhe ngu miya si re u, miin ji zan. Eera pa pita le. O, ni ha balao pa te a gongsa a se nu wuwe, luriye miya si le ma ro, le ka ne pa pingu bong sa bi, a we pa ta re bong sa, ni ma wa kwe. Hi, shi shi gato bi u, ta, jugu tami tata, ka to pe shu lu chu ni piyo do ra po li, di da yo po. Gu long gu te gu, ma ji be ne a we sa kome ma mo lo ne, ni lo lu dra, wo ha ra a te po. Ba re, se to, le ka pa be da sai no. Tini ka makao ma la. Sinse anu la mu alo ka mita kao sao mi. Jiwa ma ajan mita tapwe pwe si tawin bia se nga. Tugu kao sao pye. Tanyi danyo te jwi che kanta ke jen pite. Anu la mu ko mita kao sao tenpo tapo tuwa re. Ture ture kumalo ya pira we. Kusu. Ata lo kumalo che me tu miyao chao cha e ho pao. Asin painte da le mo teo. E tu miyao te malo kai ma ne pya. Ho bu pya. Chung ma le tami tong yao ye tawin ne. Sha lu rong kou ara ma ho lo. Tachaa lumu yiru suin say muan saan ee ho pao. Alo alo, lo nai me tuu tong a bi. Ee tai tong bi ra ba bia. Thay le piang ni bi. Tabi me jayua ma mi gaan le khanakana lao ne kei sa mo to. Anu la muro ma,
ตอนนี้เป็นลมอ่านในร่างกายมีอะไรอาเจงามีแต่ลมยาทาเพียบีอานุลามุกมียาแต่จีบาสีก็ค่อยๆไหนจันโอกาค่อยๆไหนเพียลงชาไหลในชาวารีอานุเย่จีว่าบางส่งบ่เป็นจ้วยเท้าชาอยู่ชาแต่จีอยู่ตัวพี่รอจังจ้าพี่บ่าวโอเคแต่จีอานุเย่เสนีในชาวารีก็ไหลโซอไหลบ่าวโอเคเสียจ้ะจันโอตัวค่อยๆไหนมีเนาะจันโอตัวก็ต้องมีอาการว่าค่อยๆจ้าพี่บีมองลามุเย่พี่ทำไมอุลิงเงี้ยพี่บางกว่า อ๋อทำไมยี่ปีอ่ะล่ะตัวที่อาบอกจีเฉยเงี้ยแล้วก็อนุลามุกามีแต่กางสังลูซูเนียมีแต่ลูกมาลากาซามาห้อยยากาตัวตัววันจะขาดจ้ะเลี้ยบีลูกไหลตัวเรื่องเทงกุยไหลนั่นเป็นยี่ไหลซาตเพียอารมณ์เดียอารมณ์ยานในชาเลยตัวที่เสียยี่ยี่ก็เสียวันซาเลยอนุรุลุลุงเงียบยากาจันโอโดโลยี่ยี่ลูจิมยาจ้ะอารมณ์เดียอากุยาเลยแล้วก็ต้องตั้งเวียบีไปยาเลยกว่าดีนะอะไรบอก ก็ทำเองกูซาจีรอนว่าเจ้านะแต่ช่วงอะไรลุงมุยเข้าบ้านยากาเปลี่ยนเวรเพิ่มโมแม่นี่ตัวมีอาชีพเลยอนุลามูกาอาชีพมีแต่กางสังตาวันจุยาบีโมเอต้าอุยตูบอยสียงยาชาเลยให้กางสาวมีอะไรกันในละกันไปกว่างามีแต่จะคุยเรื่องกว่าก็มีแต่คุยกันละกันไปเล่าจามาเลยถ้าอี้จีเลยฮะละกันเราไม่ยาวยาเราสิบาร์เลยไปยาเลยกูตัวเล็กกว่าเราเล่นไม่เล่าเพื่อนเนี่ย อนุลามูมาใช้ยาเยี่ยมเสวนาตุลุงเงี้ยมีเอาสิ่งยาเลยลูกป้ากว่าเว้นมากว่าวัดสองยาบ้างไหมจริงดีเนาะใช้ยาเสวนาตุลุงนั่นเสียเสียแค่หน่อเว้นจ้าเลยแต่เนี่ยมีแต่เจ็บบ่รู้ไอ้ยังไหมอนุลามูกาอยู่อาศัยกุ้งเปล่ามาแม่นั่นสอสอไรมีแต่เต้นไปเลยแล้วยุ่งเสร็จลุงเงี้ยมีอาการจะจ้าจ้าอยากจะอนุกาฟิลิโอละกาเปล่าไม่รู้พี่ท้าลูกอยู่ฟิลิโอเป็นเช่นนี้ท้าไปบีน้าอู่อันเนาะอีว่ากว่าชวนเพื่อนอาทิตย์จะจมยานี
တခုတည်တံလိုက်တယ်။၎င်းမှာအာနုလာမိုရှိနေသမျှကြုံနိုင်ရွာမီးမလောင်စေရ။အာနုလာမိုရှိနေသမျှကြုံနိုင်ရွာမီးမလောင်စေရ။ဒီနေ့မှာတော့အာနုလာမိုကျွန်ုပ်စီကိုရောက်လာရှာကျွန်ုပ်ကခေါ်ပြီးအဖန်ရေးတိုက်တယ်။ရော့တော့ဟိဟုတ်ကဲ့ဘယ်နဲ့အာနုလာမိုမင်းတပည့်တွေသင်တန်းပေးရတာအဆင်ပြေရဲ့လားကွာ။လွဲပါရဲဆက်တော့ရဲ့စေတနာအရင်ခံထားတော့အရာရာအောင်မြင်ပါရဲ့ဗျာ။ကျုပ်ကတော့အရင်မိသက်ကောင်းဆောင်ဖြစ်ကလေးကတန်နိုင်တန်ချထားပြီးသားဗျာ။ဟေးဘလို့တော့တညမှာအိမ်မောကြလို့ကောင်းနေတော့ရွာလေးကတန်ချောင်းမွေတန်ကြားရပါရောလားကျွန်တော်လဲလူးလဲထပြီးအတန်ကြားရပြည့်ရတာပေါ့ဟာဘိုက်ကလေးထားစမ်းမအောင်မိအောင်ကိုအဝေးမှပဲမြင်နေရပါတယ်တို့ကဘယ်နဲ့အိမ်ပါသားပြီလဲဟာအနားရောက်မှကိုအေရာတို့အိမ်နောက်ဖေးကောက်ရိုးပုံမိဆွဲလောင်နေခြင်းဖြစ်တယ်မိတော့ကတော့ကြီးနေပြီရွာသားတို့ကတစတဝေးတည်းရှောင်နေကြတယ်အနိုးလာမိုးနဲ့သူမိသက်ရဲဘော်တွေကရှင်များကိုလူးလာခောက်တုံတဲ့ကစနေတကြနှိမ့်တက်နေရတယ်အနုလာမုကသူ့တပည့်တပည့်များကိုအော်ဟစ်ပြီးတော့စီစဉ်ညွှန်ကြားနေပါတယ်။မြ мян ပတ်ဟင်ကြောက်လီပြန်နေတယ်။မိအခြေကိုဖျက်ပြက်กว่าဖျက်။တကြီးပါစီလည်းနှလုံးပြူတကားကနဲ့ခြေနေကိုထိမ့်သိမ့်နေပါတယ်။ကျွန်တော်လည်းနီးရရေပုံးကိုယူပြီးတော့ရှေးကူတည်ပေးတယ်။ကောက်ယူမိကဟောင်းဟောင်းဆွဲနေတယ်။ကောက်ယူပုံနဲ့မနီမဝေးမှရှိနေတာကအတီးရဲ့မွေးမြူရဲ့ချမ်း။အတီးကအိတ်ကြီးတိတ်ကိုဆွဲပြီးပြေးဝင်လာပါတယ်။အနုအနုဟင်ဗာလဲတီ။ဝှအိမ်ကိုရေအရင်ပတ်ပေးပါဝါအင်ကိုရေရင်ပတ်ပေးပါဟာဘယ်ဖြစ်မလဲကွာမင်းအိမ်ကမင်းနဲ့ဝေးသေးတာပဲဒီမှာကောက်ရိုးပုံကိုအရင်ညှိမှဖြစ်မှာပေါ့ပွာစီဘောပေါက်တယ်အာနုရဲ့ရော့ရော့အတိကအထုတ်ကြည့်ပေးတယ်ဘာထုတ်ကြည့်လဲဟာငွေထုတ်ကြည့်လေစီတောင်းပါတယ်စီတောင်းယူပြီးတော့ဝါအင်ကိုရေပတ်ပေးပါကျွန်တော်လည်းအံ့ဩသွားတယ်အတိကဘာကူမှမမြင်တော့ဘူးသူ့အိမ်မီးမလောင်စေဖို့သာအရေးကြီးနေပုံရတယ်ငွေထုတ်ကြည့်ကိုအာနုရင်ပတ်တယ်ကိုထဲသွင်းတယ်ယူနော်ကျွန်တော်ကအာနုဘယ်လိုဆုံးဖြတ်မလဲစိတ်ဝင်စားရကအာနုကိုမတိမတာအခဲခတ်တော့အာနုကရုတ်တရက်မျက်နှာမှုံမိုင်းသွားကဘာကွာမင်းကငွေနဲ့လက်ထိုးရလားတော်တော်အတေးမင်းငွေငါမယူကွာဒီချိန်မှာငါလှုပ်တဲ့နာပဲလှုပ်မယ်ရော့မင်းငွေအာနုလာမိုကပြက်သားစာပြောလိုက်ကသူ့ဖွဲ့များတန်ပြေးသွားပြီးညွန့်ကြတယ်အတေးကငွေတော်ကြီးကိုပိုက်ပြီးတောင်ပြေးမြောင်ပြေးဖြစ်နေတယ်ရဲဘော်တို့လာကြကျွန်တော်လည်းတင့်ရမီးဘုံယူကမင်းငိမ့်တက်ရတယ်သူတစီမီးကလောင်းမြိုက်အားကောင်းလိုက်ရကရောက်ပြန်လေအပစ်မှာမိတောက်ပြတ်ပါသွားတယ်။အနီးဆုံးအိမ်ဖြစ်တဲ့အာနုလာမိုးရဲ့တဲ့အိမ်ကလေးကိုမိဆွဲလောင်သွားပါတယ်။ဟာအာနုရောအိမ်မိလောင်ပြီဟဲ့။အာနုကသူ့အိမ်ဟာမိစာလောင်ရာကောက်ရုပ်ပုံနဲ့အလွန်တရာနီးကပ်လှစွာတရှိတော်လေကောက်ရုပ်ပုံကြီးကိုသာအဓိကထားမိနေနေပြီ။သူ့အိမ်ကိုအခွင့်အရေးယူကရေးပတ်မထားကောက်ရုပ်မိမှတရွာလုံးကူးဆက်မှာကိုသူ့စိုးရွံပုံရပါတယ်။ကျွန်တော်တို့လည်းအာနုရဲ့အိမ်ကိုရေးဝိုင်းဝန်းပတ်တော်လေ
แต่ลุงพี่จะตัวมามีเงินตัวเลยตัวที่อาบอกเงินตัวลุงอดีตก็ตัวเองติดติดเลยมีเงินตัวลุงจนทวีพี่นี่ใช่เสกุตัวกันจะว่าเองมีเงินตัวละกว่าอ๋อแล้วมีเงินกันลุงตัวเองมีมากกว่าเงินตัวละตัวที่อาบอกสาวนุ่นเล่าเพื่อนลุงจังลุงมาพี่ละเขาบอกเขาบอกตัวที่ก็จะจ่ายจมทุนนั่นใช่แต่จีบ้าสิก็แล้วก็สาวตัวไปถ่ายตรงขึ้นทารีเฮ้ยตาจีว่ามาพาพี่สิลุงเลยพี่ไม่เป็นก็ไม่ตีเหมาละ ไม่เองกูเชื่อไปท้าวอานุโกไม่ได้ต้องไปเรื่องสูให้ทราบบ้างทุกสัปดาห์ไปอีลูตาฉันเอาตัวจงนั้นสามาอานุลามูเนี่ยเพื่อกูคงอยู่บ่อยทุกคงอยู่เว้ยมาอานุลามูรู้มิตรจะเพื่อนยาช่วยจอดากะอานุลามูสิเนี่ยเดียวจงนั้นสามีมาลองเสียก้าวมาเลยจ้าก้าวมาเลยอานุลามูเองจะเองเนี่ยเว้ยมีลองเสียไม่รู้ช่วยจอดไล่ป่าองละสนิทเชื่อมโยงสุกะต้องบ่งบ่งส่งต่างต้องยังกูเสียก้า เบาเสียเบาเสียในทบทวนทวารีฉันรู้จักชื่อมันสงหนูชาดามยากาต้องอ่องอ่องอดีตมาเราถิ่นตรงที่นี่ว่ากันมีก้าวมาละประเดี๋ยวนี้เช่นเราอยากจะมาเล่นมารีเอชเนกันนี้แสดงก้าวมีอาสากูเต้นเสบียต่อมาพิบารีอากูลืมอยู่อาบีน่าเสนอตัวเล็กที่สุดยาจีต่อมาเองเช่น